အားလုံးမင်္ဂလာပါဗျာကျွန်တော်ဒီနေ့analysis video ကိုကျွန်တော်create လုပ်ပြီးတင်လိုက်တာဖြစ်ပါတယ်ကျွန်တော် analysis လုပ်နေရင်လည်းကျွန်တော် share လုပ်ခြင်းတဲ့ topic လေးတွေတွေ့ရလို့ကျွန်တော်တခါလဲ create လုပ်ပြီးကျွန်တော်တင်ပေးလိုက်တာဖြစ်ပါတယ်ကျွန်တော် channel လေးကိုလည်း like subscribe follow လေးလုပ်ထားပေးဖို့တောင်းဆိုချင်ပါတယ်နောက် video တွေမှာလည်းကျွန်တော် analysis တွေအကြောင်းကြောတို့ကျွန်တော် create လုပ်ပြီးတော့ကျွန်တော်ချက်ချင်း update အနေနဲ့တင်သွင်းတော့မှာဖြစ်ပါတယ်အခုကျွန်တော်တို့ focus ထားရမယ်နောက်ပိုင်း focus ထားရမယ်ကျွန်တော်တို့forex တွေ pair အနေနဲ့ကျွန်တော် GBP USD ကိုပထမဆုံးကျွန်တော် sharing လေးလုပ်ပြီးမှဖြစ်တယ် okay ကျွန်တော် USD ကျွန်တော် major pair တွေကို analysis လုပ်တဲ့အခါမှာကျွန်တော်တို့USD pair ကိုအရင်ဆုံးအဓိကတည်ပြီးတော့လောက်လေးရှိရပါတော့။ဘာဖြစ်လို့ဆိုတော့ USD ကတက်မယ်ဆိုရင်တခြား pair တွေ currency တွေကကျမယ်။ USD ကျမယ်ဆိုရင်တခြား currency တွေတက်လေးရှိတဲ့အတွက်ကြောင့်ကျွန်တော် USD ကိုအရင်ကြည့်မယ်။ USD ကိုအရင်ကြည့်ပြီးကျွန်တော် sharing လုပ်ပေးခြင်းနဲ့ GB USD ကိုကျွန်တော်တွားမယ်။ Okay USD ကိုကျွန်တော်ကြည့်မယ်။ USD မှာကကျွန်တော်တို့ဒီမှာ support အနေနဲ့သူလောက်ထားတယ်။ပြီးရင်ကျွန်တော်တို့ပြီးရင်ဒီမှာ support အနေနဲ့သူလောက်ထားတဲ့ zone ကိုဒီကျွန်တော်တို့အခုတော့ချိုးလိုက်ပြီပေါ့နော်ကျွန်တော်ချိုးလိုက်တယ်ကျွန်တော်ချိုးပြီးတော့ resistance အနေနဲ့တစ်ချိန်နှစ်ချိန်လောက်တယ်တစ်ချိန်နှစ်ချိန်လောက်ပြီးသူဆင်းမသွားဘဲနဲ့သူပြန်ဝင်သွားတယ်ဒါကျွန်တော်တန်တရားထားရမယ်ချိန်သူဆင်းမသွားဘဲနဲ့သူပြန်လာပြီးတော့သူအ white တွေနဲ့ဘာတော့ပေါ်လဲဆိုတော့ကျွန်တော်တို့ဒီမှာ hammer လေးပေါ်တယ်ပေါ့နော်ဒီ hammer လေးပေါ်တယ်အဲ့ဒါကြောင့်ကျွန်တော်တို့တန်တရားထားရမယ်အချိန်ရောက်ပြီဘာဖြစ်လို့ဆိုတော့ USD ကတက်တော့မှာလားအဲ့မျိုးတွေရှိတယ်ဒီအ white တွေကကျွန်တော်ထင်တယ်ဒါသူ fake လောက်သွားတယ်လို့ပဲကျွန်တော်မြင်တယ်ဒီ white တွေကကျွန်တော်တို့ဒီ white လေးကကျွန်တော်ထင်တယ်ဒါသူfake လောက်သွားတဲ့သဘောမျိုးတော့ရှိတယ်ဒါဟုတ်မဟုတ်တော့ဒါကျွန်တော် probability ရပြောတဲ့တော့ကြောင့် market ကဒီမျိုးပြောနေပေါ့ဒီကောင်ကကျွန်တော်ဘာလောက်တာလဲပေါ့နော်ဒါသူ fake လောက်တာလားအမျိုးတွေကျွန်တော်တန်တရားထားရတော့မယ်ဒါဆိုရင်fake လောက်ရောလည်းမဟုတ်ဘူးဒီမှာသူပေါ်သွားတာချက်ချင်းသူက return အနေနဲ့ပြန်လာသွားတာကဒီမှာဒီကန်တဲ့ကျွန်တော် hammer ကို return အနေနဲ့ပြန်လာသွားတာဆိုတော့သူတန်တရားအနေနဲ့ပေါ့နော်ကျွန်တော်ဒါ USD ပြန်တက်ပြီလား USD ပြန်တက်ပြီလားဆိုတော့တန်တရားတခုတော့ရှိတယ်ပြီးတော့သူကဒီမှာ support ကိုဒီမှာ resistance အနေနဲ့နင်းပြီးတော့ resistance အနေနဲ့နင်းတာကိုပြန်မစင်းဘဲနဲ့ဒီလိုပြန်ဝင်သွားတယ်ပြီးတော့ support အနေနဲ့ပြန်လာလို့ဆိုတော့ဒီ support က support အနေနဲ့ပဲပြန်လောက်နေတယ်ဒီ line က support အနေနဲ့ပြန်လောက်နေတယ်ဆိုတော့ကျွန်တော်တို့ဒါအတက်ဘက်ကိုသွားဖို့အခုတွေ့နေရတာကကျွန်တော်တို့ probability ကကျွန်တော်အပေါ်ဘက်အတက်ဘက်ရှိတယ်ပေါ့နော်ဒါကျွန်တော် market ကတက်ကျင်နဲ့တက်မယ်ဆင်းကျင်နဲ့ဆင်းဒါပေမဲ့ကျွန်တော်တို့ probability နဲ့လောက်ရတယ်ဆိုတော့ကျွန်တော်အခု market အနေနဲ့ပြောနေတာကကျွန်တော်အတက်ဘက်ကျွန်တော်အတက်ဘက်ယူရတော့မှချိန်တက်ဖို့ probability များတယ် probability လို့ကျွန်တော်ပြောတာနော် USD ဒေါ်လာကတက်ဖို့ရှိတယ်နောက်တစ်ခုကကျွန်တော်ရှိသေးတယ်သူက market ကတဲ့မသွားရင်သူကဆောင်းပြီးသွားတယ်လေဆောင်းပြီးကျွန်တော်ကြည့်မယ်ဆိုရင်လည်းဒီပုံစံမျိုးပါကျွန်တော် channel တစ်ခုကလည်းဖြစ်တယ် channel တစ်ခုဖြစ်တယ်ပြီးတော့ဒီ channel ကိုလည်းသူကခဏပုံစံအတိုင်းပဲ channel ကအတက်ကန်တယ် descending channel ဆိုတော့အတက်ဘက်ရှိတယ်ဒါပေမဲ့ဝယ်တဲ့လူပဲများနေကျွန်တော်တို့သိတာလားဒီကောင်ကအတက်ကန်တယ်ဆိုတော့လူတိုင်းသိတယ်ကြည်တယ်နော် descending channel ဆိုတော့လူတိုင်းသိတယ်ဝယ်ပေးတဲ့လူတွေများနေကျွန်တော်တို့ market မှာအယောင်းနဲ့ဝယ်နှစ်ခုပဲရှိတယ်အယောင်းရှိတယ်လို့ဝယ်ရှိတယ်အဝယ်ရောရောင်းရောရှိနေမှာ market ရွေ့တာပဲဘယ်လိုပြောမလဲတက်မယ်ဆိုတာသိနေတဲ့လူတွေဝယ်မဲ့လူပဲရှိနေတဲ့အတွက်ကြောင့်ရောင်းမဲ့လူမရှိရင်ကျွန်တော် market ကသွားလို့မရဘူးအဲ့တော့ကျွန်တော်တို့ဒီကောင်ကိုသူက break out လုပ်သွားတယ်ဒီမှာသူ break out လုပ်တယ်ပြီးတော့ပြန်ဝင်သွားတယ် channel အတိုင်းသူပြန်လုပ်သွားတယ်အဲ့တော့ဒီသူဆင်းသွားတဲ့အစင်းကကျွန်တော်ထင်တယ်ဒီကောင်ကသူ fake လုပ်လိုက်ပြီးတော့သူပြန်ဝင်သွားတယ် channel ကဒီ channel အတိုင်းလိုက်လုပ်အလုပ်လုပ်တယ်ပေါ့ကျွန်တော်ပြောချင်တာကဒီ channel အတိုင်းသူ white ပြီးတော့သူထဲပြန်ဝင်သွားထဲပြန်ဝင်ပြီးတော့ဒီ channel ကိုသူဝင်သွားပြီးတော့ဒီ respect ပေးပြီးတော့ပြန်နင်းသွားတာပြီးတော့ပြန်တက်သွားတယ် channel က channel အတိုင်းအလုပ်ပြန်လုပ်ဒီမှာ hammer ပေါ်လာတယ် okay အဲ့ဒါတကူကကျွန်တော်တို့တက်ခင်ဒါပေမဲ့ဒီ channel ကမပြတ်သေးဘူးဘာဖြစ်ဆိုတော့ channel အတိုင်းသွားနေပြီကျွန်တော် potential ကတော့အပေါ်ဘက်ကိုသွားဖို့ရှိနေပြီဒါမျိုးပေါ့ probability ကရှိနေပြီဆိုတဲ့သဘောမျိုး okay USD ကဘယ်လိုလဲဆိုတော့ကျွန်တော်သိပြီဆိုတော့ကျွန်တော် GBP USD ကျွန်တော် share လုပ်ပေးခြင်းနဲ့ဘယ်ကိုသွားရအောင် okay GBP USD မှာဆိုရင်လည်းကျွန်တော်တို့GBP USD မှာတခုရှိတာကကျွန်တော်တို့ weekly chart မှာကျွန်တော်တို့ရေးကြည့်မယ် okay weekly chart မှာကဘာဖြစ်နေလဲဆိုတော့ကျွန်တော်ဆွဲထားတဲ့ဒီ zone လေးပေါ့ဒီ zone လေးမှာသူကဘာကျွန်တော်တော့တွေ့တယ်ဆိုတော့ဒီမှာ gap ဒီ gap လေးကိုကျွန်တော်တွေ့တယ်ဒီမှာ gap တစ်ခုရှိတယ်အဲ့ဒီ gap ကိုကျွန်တော် line ဆွဲထားတယ်အရောင်လေးခြေထားတယ်အဲ့ဒီ gap မှာကျွန်တော်အဲ့ဒီ gap ကိုကျွန်တော်တွေ့တယ်အဲ့ဒီ gap မှာဘာလုပ်လဲဆိုတော့ဒီမှာ resistance တစ်ချက်နှစ်ချက်မှာဘာတက်ပေါ်လဲဆိုတော့ဒီမှာပင်ပါဆိုတော့ပေါ်တယ်ရှေ့တစ်ချက်မှာတော့ကျွန်တော် anchor fee ဒီတစ်ချက်မှာလည်းပင်ပါဒီ shooting star ကအကြဖို့ဆိုတာချက်များကျွန်တော်မြင်တဲ့ချက်ကလည်းဒါ weekly check ဆိုတာ higher time frame တွေကသူက probability ပိုများတယ်ဒီ gap ကresistance အနေနဲ့သူလောက်နေတာတစ်ချိန်နှစ်ချိန်ရှိပြီပေါ့နော်ဒါမျိုးရှိတယ်ပြီးတော့လက်ပေါ်တာကလည်းပင်ပါဆိုတော့ဒါ
ကျွန်တော်ဆင်းဖို့က probability များတယ်ကျွန်တော် daily ကိုကျွန်တော်ကြည့်အောင် daily ကိုကြည့်တဲ့အခါမှာကျွန်တော်တို့ဒီ line ကကျွန်တော်ခဏကဒီ gap ဆိုတဲ့ zone ပေါ့ဗျာဒီ gap zone ကိုကျွန်တော်က 1.345 daily မှာကျတော့ကျွန်တော်နည်းနည်း adjust နည်းနည်းလုပ်ရတယ်ဆိုတော့1.345 zone အနေနဲ့ကျွန်တော် line လေး line တားလိုက်တယ်ပြီးတော့သူကတောက်လျှောက်ဒီ trend line တစ် line လေးရှိတယ်ပေါ့နော်ပြီးတော့ဒီမှာသူဖွဲ့နေတာကကျွန်တော်တို့ descending channel ဒါပေမဲ့ GBP USD ကတစ်ခုလည်းရှိပေမဲ့သူကဒီ resistance ကိုဒီမှာချိုးပြီးတော့ဒီမှာ support အနေနဲ့သူလှုပ်နေတော့ဆိုတော့သူ့ရဲ့ trend ကကျွန်တော်ပြောတာအားကောင်းနေတော့လောလောဆယ်အားကောင်းနေတော့ကျွန်တော် weekly မှာတက်ကြည့်ရင်တော့ဒီကောင်ကထပ်ဆင်းဖို့ရှိနေပေါ့နော်ဒီ trend ကျိုးဖို့ရှိနေတယ်ဆိုတာကျွန်တော်တို့weekly မှာတစ်ချက်ကျွန်တော်သိရတယ်တစ်ချက်ရှိတာကျွန်တော်တို့ဒီ trend line ကိုကျွန်တော်ကြည့်ရမယ်ဒီ trend line နဲ့ကျွန်တော်ခဏ USD index ကကျွန်တော်တို့ကြည့်တယ်channel ကျိုးမကျိုးနဲ့ဒီ trend line ကျိုးမကျိုးလည်းဖြစ်မယ်တောင်းမဟုတ်ရင်ကျွန်တော်တို့ဒီလိုသူဆင်းလာတာကနေဒီမှာတစ်ချက်သူထောက်ပြီးတော့သူပြန်ဆင်းသွားတာမျိုးတွေအမျိုးတွေရှိမယ်ဒီ zone ပေါ့ gas zone ပဲထပ်သွားပြီးတော့သူပြန်ဆင်းသွားတာ option 1 option 2အနေနဲ့တွင်တော့သူဒီ trend line ကို break out ဖြစ်မယ် sorry ဒီ trend line ကို break out ဖြစ်ပြီးရင်သူဒီခေါင်းဆောက်ပြီးရင်သူပြန်ဆင်းသွားတာမျိုးတွေတွေတော့ရှိတယ် option 1နဲ့ option 2ရှိတယ် okay သူရောက်နိုင်တဲ့နေရာတွေက potential အနေနဲ့တော့ဒီ zone တွေရှိမယ်ကျွန်တော်တို့ဒီအောက်ထိလည်းသူဒီခြေtrend line ရဲ့အဖျားထိလည်းသူကြာသွားနိုင်တဲ့သဘောမျိုးရှိတယ်ကျွန်တော် option 1တခြားနေရာတွေကအလုပ်လုပ်လာဆိုတော့လည်းလုပ်ကျင်တော့လုပ်မယ်ဒါပေမဲ့ line တိုင်းတော့အလုပ်လုပ်မှာမဟုတ်ဘူးကျွန်တော်တို့နေရာတိုင်း zone တိုင်းတော့အလုပ်လုပ်မှာမဟုတ်ဘူးဒါကျွန်တော်ဖြစ်နိုင်ခြေရှိတဲ့line တွေလောက်ပဲကျွန်တော် zone လေးတွေအနေနဲ့ကျွန်တော်ဖြစ်နိုင်ခြေရှိတဲ့ line zone လေးတွေအနေနဲ့ပဲကျွန်တော်အဓိကပေးသွားတာ okay ကျွန်တော်ဒီနေ့ analysis ကဒီလောက်ပါပဲကျွန်တော် psychology နည်းနည်းပြောရရင်ကျွန်တော်တို့တွေကိုယ့်ကိုယဉ်ကျေးမြတ်နိုင်ဖို့လိုတယ်ကျွန်တော်မြန်မာပြည်မှာလည်းဆရာကောင်းတွေအများကြီးရှိတယ်တကယ်ကိုဒီတောင်းတင်ပေးနေတဲ့ဆရာတွေလည်းအများကြီးရှိတယ်ပေါ့နော်ကိုယ့်ကိုယဉ်ကျေးမြတ်နိုင်ဖို့လိုတယ်ကျွန်တော်ဒါတွေပြလို့လိုက်လုပ်ပါလို့ကျွန်တော်ပြောတာမဟုတ်ဘူးကျွန်တော်လိုက်လုပ်စေခြင်းလို့လည်းပြောတာမဟုတ်ဘူးလိုက်မလုပ်ပါနဲ့ကျွန်တော်တို့တွေကိုယ့်ကိုယဉ်ကျေးမြတ်နိုင်ပါကျွန်တော်တို့လမ်းပြီးမှကျွန်တော်အန်းလာကိုဖြောက်နိုင်ဖို့အတွက်ကျွန်တော်တို့လမ်းအရင်တော့ရလမ်းကိုအရင်တော့ဖို့အတွက်ကိုယ့်ကိုယဉ်ကျေးမြတ်နိုင်ဖို့အများကြီးလိုပါတယ်ကျွန်တော်ပြောတာနားလည်မထင်တဲ့မြန်မာနိုင်ငံမှာလည်းမတာကောင်းတွေအများကြီးရှိတယ်ကျွန်တော်တို့တကယ်ဒီတောင်းတင်ကြားနေတဲ့ဆရာတွေအများကြီးရှိတယ်လေ့လာပါစီးပူပါကျွန်တော်တို့လမ်းပြီးမှကျွန်တော်အန်းလာမှာပါအားလုံးစိတ်ချနိုင်ကိုကျမကြီးပြည့်စုံပါစေအားလုံးကျွန်တော်တို့ဒီနောက်ပိုင်းမှာလည်းကျွန်တော်ဗီဒီယို education တွေကျွန်တော်နောက်ပိုင်း update တွေ crypto လည်းကျွန်တော်လုပ်ပေးပါမှာ crypto analysis တွေလည်းလာမယ် crypto နဲ့ပတ်သက်တဲ့ update တွေလည်း crypto နဲ့ပတ်သက်တဲ့ knowledge တွေကိုလည်းကျွန်တော် share လုပ်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ channel ကို like subscribe follow လေးလုပ်ပြီးတော့တောင်းဆိုချင်ပါတယ်အားလုံးစိတ်ချနိုင်ကိုကျမကြီးပြည့်စုံပါစေခင်ဗျာ